ညပါစေ။ရှလောမ။ကျွန်တော်တို့မကမဝင်းနေပါမင်္ဂလာပါလို့မနှုတ်ဆက်ဘူး။ညင်းချပါစေလို့ပဲနှုတ်ဆက်ပါတယ်။အလုံးလည်းပဲဝင်းကြံပါလေပဲဖြစ်ဖြစ်ကျွန်တော်စိတ်လုံးထဲမှာတော့သခင်ယေရှုအားဖြင့်ညင်းချလည်းရှိပါတယ်။တတိယပါဘုရားကျေးဇူးတော်ကြောင့်ကျွန်တော်ဒီဟာလေလုယာဝါရှစ်စင်တာဒီအသင်းတော်ကိုရောက်လာခွင့်ရတာအင်တာမကျေးဇူးကြီးပါပဲရောက်လဲရောက်ချင်တယ်အဲ့တော့ရောက်ဖို့အကြောင်းကဒီဆန်းပြီးနေဆိုတော့တိုက်ဆိုင်တိုက်ဆိုင်ပြန်မရောက်ဘူးဒါပေမဲ့ဒီခါတော့ဆရာစပီးကိုတိုင်ရောက်လာပြီးတော့ကကျောင်းနဲ့လူဝေထရင်နဲ့ဒီဘလိုင်းဆန်ဒေးအကြောင်းပြောပြတော့ချက်ချင်းပဲဆရာဒီနေ့ကိုဖိတ်ခေါ်ပါတယ်ဘလိုင်းဆန်ဒေးဆိုတာကကျွန်တော်ဒါဒီမှာပရမသုခလို့ပြောပြချင်ပါတယ်နိုင်ငံကဘာမှာမိကပြားနေ့တော့ပြောပါဖခင်ပြားနေ့ခလေးပြားနေ့လည်းရှိအဲ့လိုရှိတဲ့အထက်မှာလိုက်ကြည့်တဲ့အခါမျက်မြင်များနေ့မရှိဘူးမရှိတော့ဒါအလုံးကအခြားနိုင်ငံတွေကလုပ်တဲ့နေတွေကြီးပဲအထူးဖြင့်အမေရိကန်နိုင်ငံကပေါ့ဆိုတော့ကျွန်တော်ကဘလိုင်းဆန်ဒေးလဲရှိဖို့ကောင်းပဲလို့ဆိုပြီးတော့ကျွန်တော်အထူးဆုတောင်းရတယ်ဝိုင်းပြီးတော့ဆုတောင်းနဲ့အဲ့တော့ဒီဘလိုင်းဆန်ဒေးကိုဒီလုပ်ပြတဲ့နေကမြန်မာနိုင်ငံမှာမြင်းမြင်းသာသနာကို1914ခုနှစ်မှာဒီအင်္ဂလိပ်ကအသင်းတော်ကနေပြီးတော့လာရောက်ပြီးတော့ဖွင့်လှစ်တာဖြစ်ပါတယ်ဒီကြီးပလိုင်မြန်မြန်ကျောင်းဟိုတော့ Saint Michael School for the Blind လို့ခေါ်ပါတယ်အဲ့ဒီမှာစဖွင့်တာ1914နေ့ရက်ကတော့၄ရက်ဩဂတ်စ်လ၄ရက်အဲ့လိုဖွင့်ခဲ့ပြီးတဲ့ခါကျတော့ဒါမြန်မြန်လုပ်ငန်းရိုက်မှာနှစ်ပေါင်း49နှစ်ရှေ့ကြာခဲ့ပြီးတော့1963ခုနှစ်အောက်တိုဘာ1ရက်ကြာတော့ဒီအဲ့တော့ဆိုရှယ်လစ်အစိုးရကစင်ဘကမြန်မြန်ကျောင်းကိုပြည်သူပိုင်သိမ်းလိုက်ပါတယ်အပြည်သူပိုင်သိမ်းလိုက်တဲ့တောင်ဘလို့မြန်မြန်ပါကတာဆိုတာမရှိတော့ဘူးမြန်မြန်ကျောင်းတော့ဒါမျိုးသက်ချခဲ့လို့မျိုးသက်ချတာဆိုလို့ဆက်တော့ရှိပြီပဲမြန်မြန်ပါတာတော့လုံးဝပျောက်ဆုံးသွားပါပဲအဲ့ဒီအချိန်ထိကျွန်တော်မျက်စိမြင်သေးပါတယ်63ဒါပေမဲ့အဲ့ဒီ63ဝင်းကျင်ပါစိတ်မကမြန်မြန်ကျောင်းဝင်းတဲကိုကျွန်တော်ရောက်ဖူးခဲ့ပါတယ်ရောက်ဖူးခဲ့ပါတယ်အဲ့တော့တရက်မှာကျွန်တော်ဒီစိတ်မကမြန်မြန်ကျောင်းဒါအစွားကျောင်းဖြစ်နေပြီအဲ့ဒီအချိန်မှာတောင်ဘူးကွန်ဗင်းကျောင်းကကျောင်းသူတွေတတိုက်ကြီးလာလေ့လာတဲ့အချိန်တိုးတော့ကျွန်တော်ကသူတို့ကျောင်းရဲ့ဟိုဟောကမ်းမှာရောက်နေတာကျွန်တော်ကပြန်လေလာလာလာကြည့်တာအဲ့ဒီမှာသူတို့လာတော့ကျွန်တော်လည်းအသက်လည်းခန့်ငယ်နေတယ်ဆိုတော့ကြောက်တော့မလုံးမရှက်ရက်နေလိုက်တယ်အဲ့သူတို့ကအနားလာပြီးတော့ဟိုတက်ကကြည့်ဒီတက်ကကြည့်ဟဲ့ရုပ်ရည်လေးတနာကမလေးရတော့ကြောင်တောင်ခမ်းတဲ့တူတယ်ဆိုအဲ့ဒီကကျွန်တော်ကဟိုပြနေတပိတ်ကပြတယ်ကြောင်တောင်ခမ်းတဲ့တူတယ်ဆိုလေတနာသူစုတ်တက်ပြီးတော့ပေါ့လေအဲ့လိုမျိုးအတွေ့အကြုံရှိခဲ့ပါတယ်ဒါပေမဲ့ကျွန်တော်မျက်စိမြင်ပါတယ်အဲ့တော့ဒါပေမဲ့1969ကြာတော့ကျောင်းသိပ်ပံခမ်းမှာ practical လုပ်ရတဲ့တကယ်ကျောင်းအထက်ကတက်မှာပောက်ပွဲပြီးတော့ကဒီပဲလေလေဆုံးရှုံးသွားတယ်ရှိတယ်လေအကောင်းပုံဘူးနှလုံးလဲကွယ်သွားပြီးတော့မျက်မြင်ဖြစ်ရောက်ပါတယ်ဒီတော့အဲ့လိုရောက်တော့ဆေးရုံတနစ်ခွက်လောက်တက်ရတယ်ဟောကျွန်တော်လက်တရားခွဲစိတ်ပွက်လာအမျိုးမျိုးဒီလိုဒီမိုက်ခရိုဖုန်းကန်တာဝင်လက်ချောင်းလေးရောက်ဖို့တော့တော်တော်ခွဲစိတ်ကူတာခဲ့ရတယ်အဲ့တော့တနစ်ခွဲလောက်ဆေးဝပြန်ဆိုအသက်20ပြတ်သွားပြီကျွန်တော်ဖြစ်တာ session နဲ့มาဖြစ်တယ်20ဖြစ်သွားပြီအဲ့ဒါနဲ့ကျွန်တော်မလုပ်လဲဆိုအဲ့ဘာပြပြတခုတည်းသော
ညနေကြောင်းကျောင်းသားအပ်ပါလေကျောင်းသားတဲ့ခါကျကျောင်းတွေ့ရတယ်ဟာသူတိပြီးတမ်းပြီးတော့20လက်ခံလို့မရဘူးလေအပါဖြစ်လို့လေညနေလက်ခံတာမဟုတ်ဘူးလားဆိုဟုတ်ဘူးတဲ့အသက်14နှစ်အတိပဲလက်ခံတာတဲ့14နှစ်ကျော်လက်မခံဘူးလေ14နှစ်လက်မခံဆိုကျွန်တော်ကအကျွန်တော်ပြတာ18နှစ်မှဖြစ်တာလေဆိုတော့အဲ့ဒါမင်းပြဿနာရတာအဲ့တော့ကျွန်တော်အရာလေးမျက်ရင်ပြခွက်တယ်အဲ့ကြောင့်လေးထွက်လာခဲ့ထွက်လာပြီးတော့ဗတ်အဲ့လမ်းမှာကျွန်တော်ဗတ်အကျွေးကြောတနေ့ကြရင်က14နှစ်အထက်လက်ခံတဲ့ညမင်းတော့တည်ထောင်မယ်လို့အမှန်တော့မခံစီမခံခြင်းစိတ်နဲ့ပြောလိုက်တာပြောလိုက်တာကျွန်တော်အမေပုံဆိုးမှဆင်းရဲသူပဲဘာမှ background လည်းရှိတာမဟုတ်ဘာမှမဟုတ်ဘူးနောက်အဲ့ဒီမှာယုံကြည်တယ်လည်းမဖြစ်သေးဘူးအဲ့နောက်တစ်ခုကလည်းတော့14နှစ်အထက်ကိုလက်ခံရုံနဲ့မပြီးဘူးသူတို့ဒီကြီးမြတ်နေကြတော့မူလာတန်းကြောင်းကျွန်တော်အဲ့ဒီမှာ10တန်းရောက်မယ်ကျောင်းတဲ့ကျွန်တော်10တန်းတက်မယ်ကျောင်းသားဟာတော့နောက်တစ်မျိုးထပ်ထည့်တယ်အေးအဲ့ဒီ14နှစ်အထက်လက်ခံတဲ့ကျောင်းကလေအထက်တန်းကျောင်းပြပေးဟေးဆိုပြီးတော့ခါနဲ့ကျွန်တော်ကြွေးကြော်လိုက်တယ်ဒါမခံသေးတဲ့လားပြောတာဘယ်လိုလုပ်ရမလဲမသိပါဘူးအဲ့တော့ဒါပဲတစ်ခုရှိတာဒီနေ့လဲကျွန်တော်ခေါင်းစဉ်ရလေဘာကြောင့်ခေါင်းစဉ်ထားတာလဲဆိုတော့ဒီယုံကြည်ခြင်းပါလေအတားပြည့်ဆုတောင်းတပြတ်တို့ကိုတည်တို့စီရကြလိမ့်မည်အဲ့တော့ကျွန်တော်ကအဲ့ဒီချိန်မှာပထမဆုံးရကိုကိုတိုင်ကဆယ်ရမ်းမအောင်ဆယ်ရမ်းမအောင်နေတဲ့မှာလက်လည်းမရှိမျက်စိလည်းမကောက်တော့အဲ့လိုဖြစ်တဲ့အခါကျတော့ဟာအဲ့တော့ဒီတိုင်းသွားတော့တရောင်းစားဖြစ်တော့ပါပဲလို့အဲ့တော့ဒီဆယ်ရမ်းအောင်ကြိုးစားမယ်ဆယ်ရမ်းအောင်ကြိုးစားပြီးတော့ဆယ်ရမ်းအောင်ဝတ်တက်ကိုကျောင်းတက်တော့လက်မရှိတဲ့အတွက်မျက်မြင်စာဖတ်လို့မရအောင်เอลุเนี่ยนะสิมีเนี่ยตัวปริเลตตาแหละไม่อ่ะเออภาษามาพัดเสียไม่ใช่มั้ยเนี่ยเซรันตัดแล้วแต่ว่าชื่อทั้งคนมาเตะๆทายในยุงบะบะตัวบะบะไม่หลุดไหนบ่าวแต่เป็ดลิ้วว่าเรายกดอกลูกว่าจ่าเลยจ่าเลยสู้อีปูบานเนี่ยยาผีซีถ้าเลยกูก็เจ็บไปแล้วงูบาเพลแล้วสอเซรันอูเนี่ยอลันมามันเปลี่ยนล่ะสาแล้วไม่พะแจ่แล้วไม่แจ่บาบ่ไม่รู้กูต้องกี่ถ่ายพี่แล้วน้าดอกเราตะคันตะแกนน้าดอกล่ะตะแกนน้าดอกล่ะครับอ่าอะนั่นแต่เลยสรอกไอ้เฉยมาจนบาผิดตัวเลยสรอกตะคุตริตัวยะจนอัตแต่13เนี่ยลောက်มาจนไอ้หน้าโหญาติไม่เปลี่ยนได้หลูยกล่ะจนยกกว่าเถอะไอ้ตู้เจ้าเลยจนไอ้สมกเจ้ายกพูดไปแล้วผมว่าเจ้าจ้องตะแกงลงเอาไม่ทันอ่ะเออก็ तू อ่ะยุ่งจริง तू เออ तू อ่ะนี่ตู้ชีโอคลีนี่ลาบสู้แล้วคราวนี้หมုံจ้วยเลยกระจาลงนี่ไปเลยทะชิ้นนี่ตีนเลยจ้างตาแล้วตีนไปเลยเออเจ้าก็ยะยาซาซาတော့ไม่ย้ายไปหูเนาะเออหูပါပဲတခုအရေးကြီးတာကြရတော့တောင်းကြလို့တောင်းလို့ရမယ်တောင်းကြလို့တောင်းလို့ရမယ်အဲ့တလုံးတော့ရတယ်ရအပြရတဲ့ခါကျတော့အဲ့ဆယ်ရန်ပြူနီးလာတော့ကျွန်တော်ဘာပဲဘာမှလုပ်စရာမရှိတဲ့အထက်မှာဟာသူ့ဖျားကတော့တောင်းကြလို့တောင်းရမယ်ပြောတယ်အဲ့တော့ဖျားအစ်စ်မှန်ပြေတော်ရင်ရမယ်အဲ့တော့ကိုတော့ကျွန်တော်ဆယ်တန်းဆောင်ပွဲအောင်ကြတယ်ကျွန်တော်ပြေးအောင်ပါကိုတော့ဖျားဖြစ်တယ်ဆိုကျွန်တော်ဆယ်တန်းဆောင်ပွဲအောင်ကြတယ်ပြေးအောင်ပါဆိုတော့ကျွန်တော်၃ချိန်၃ခါကျွန်တော်ဆုတောင်းခဲ့အဲ့တော့ဆယ်တန်းဆောင်ပွဲဖြေပြီးဖြေခါကျဘလောက်အောင်ဖို့ကောင်းလဲဆိုရင်ကျွန်တော်လေဒီနေ့ဒီပါပါဖြေပြီးတော့ပြေးခါအောင်ပြီနောက်နေ့ဖြေပြီးအောင်တယ်အပြည့်တယ်ကျွန်တော်6ပါပဲဖြေ
အောင်စေတဲ့ကဘာကျွန်တော်နှစ်ချင်းပေါင်းအောင်စာတလုံးမှမချက်ပဲနဲ့အောင်တယ်နော်အဲ့တော့ဖျားပြီးတော့အရန်သိကြတာမဟုတ်ရင်လေငုံးလို့ရှိရင်ကိုကဟိုတဝက်ဖျားတဝက်ဖြစ်နေဦးပါဟုတ်ကောကိုတော့မပေါင်းဘာမှမပေါင်းဘုရားသခင်ပဲဘုရားသခင်ပဲခါလေကျွန်တော်ဆောင်ပွဲပေးအောင်လိုက်တာနောက်ရေရောမဟုတ်ဘူးကျွန်တော်ကြောင်းမှာဝိဇ္ဇာပါကျွန်တော်နှစ်ပါးတစ်ချိတ်တယ်ကျွန်တော်မှတ်ကပြီးတော့ဟိုမှာတက်ကူတက်တယ်ကျွန်တော်ယူရက်မိသားမှာကျွန်တော်ရိုးနှစ်ပါး1ချိတ်တယ်ကျွန်တော်ပတ်တယ်အများများနေလို့အဲ့တော့ဘုရားလုပ်ပေးတာအဲ့တော့လုပ်ပြီးတော့ခါကျဆရာအောင်တဲ့တပြိုင်လေးပါမျက်မြင်လုပ်ကလုပ်ဖို့အတွက်ခေါ်တော့ချင်းဝါရပဲလုပ်ဖို့တစ်ခါလုပ်တယ်ပြတ်တယ်နောက်တစ်ခါလုပ်တယ်ပြတ်တယ်ကျွန်မျက်မြင်လုပ်ကလုပ်ဖို့စိတ်ကျက်သွားအောင်ကြောင်းထောက်ပေါ်တည်စိတ်ကျက်သွားအောင်ဒါပဲအဲ့ချင်းပါကျွန်ပြန်ပါတတိယလေးဆိုတော့ဖယားစစ်စစ်ဖြစ်တယ်ဝေးအောင်လို့ပြောပြီးတော့အောင်လို့ဖယားဆိုတာတည်ကြနေပြီအဲ့တော့ဘာဖြစ်လို့ငါတောင်းမေးဖြစ်တာပဲဆိုတော့အဲ့ပါဘုရားတော့ကိုလိုက်တာဘုရားကိုရှာဘုရားကိုရှာအဘုရားရှာတွေ့ရပေါ့အဲ့ရှာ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 ရခကြ1983ခုတည်းရောက်တယ်ကျွန်တော်တက္ကသိုလ်တက်ပြန်လက်ပါလုံးဝယုံကြည်ခြင်းကိုရတဲ့အတွက်နှစ်ချင်းကြည့်လိုက်ပါတယ်ယုံကြည်သူဖြစ်သွားပြီအတော့ဘုရားနဲ့အဝေါ်ကောင်းတာထုံးတာတိုင်းမောကျွန်တော်တို့ငချင်းခံလိုက်တာတော့ဟုတ်ပြီကိုကမြို့ဗလာပို့ပြန်လဲသူများတွေလုံနေတာပူဇော်လို့ပဲဒါပေမဲ့ဖြစ်ချင်တော့အဲ့ဒီအချိန်ပါပဲ Come back crusade for Christ ဆိုဘာမှမျိုးလာပြီးတော့လုံတဲ့ခါကျတော့အဲ့မှာကျွန်တော်ဗာတိပါလို့တော့ကျွန်တော်ယုံနေတာကကျွန်တော်အုံနောက်နဲ့ယုံနေတာကျွန်တော်အုံနောက်ယုံနေတာဟာမဟုတ်ဘူးနှလုံးသားကလက်ခံမဆိုင်မှာသိပါလားအဲ့တော့ကျွန်တော် born again ရ1984တည်းကရပါတယ်1984ရအဲ့တော့84 born again လည်းဖြတ်အောင်ရအောင်ကြာတော့တက်ချင်အောင်ကျွန်တော်အဲ့တော့ခုနဆရာလည်းဒီကိုရနာကိုလောနဲ့ဆက်ဆက်ပြောပါဆိုကျမ်းစာကြောင့်တော့တက်ချင်တယ်အဲ့တော့အဲ့ဒါကျမ်းစာကြောင့်သွားတယ်ကျွန်တော်ဖိုင်နယ်ဖြေတော့ပါအဲ့တော့ဖြေတော့ဒီမှာပြောတော့ကျောင်းတော်ကျောင်းလက်မခံဘူးဒါဆိုဘွဲ့မရသေးလို့လေဟုတ်ဘူးကျွန်တော်အောင်မှတည်တာပဲကိုကူကစိတ်ချအောင်ဟဲလက်မရမှဘွဲ့လက်မရအဲ့ဒါလာခဲ့ဆိုတော့မတရားတော့စိတ်မကောင်းကြီးစွာနဲ့အဲ့နဲ့ကျောင်းစီတော်ဟိုတော့ခရီးရနေဟိုကျောင်းကျောင်းဆိုတာကျန်တော့မတက်ချင်တဲ့လူတော်တက်ချင်အောင်လိုက်ပြီးတော့စီယုံနေတယ်လို့အောင်းမိတာကုသတက်ချင်တဲ့လူတော်ကမပေးမတယ်ဘူးအဲ့ဒါနဲ့ကဲကောင်းပြီလေဒါသူစီကံပေါ့ဒါကျွန်တော်ဟိုရင် final PA အောင်သွားပါမယ်ရိုးရိုးမအောင်ကျွန်တော် qualify ဖြစ်တယ်မဟာဝိဒ္ဒာကျန်ဆက်တက်တယ်အဲ့ဒီတက်နေတဲ့အချိန်မှာကျန်တဲ့တော့ပြန်သွားတယ်ကျွန်တော်မှဘွဲ့ရပြီတက်တော့တက်ပြီအော်ဟုတ်ပြောပြောပြီဒါတဲ့သူကအတန်းနေပေါင်းမင်းရကဘာလုပ်လဲကျွန်တော်မဟာဝိဇ္ဇာတက်နေဟာဒါသူမရဘူးဟာဘာဖြစ်တာလဲဆို post graduate ကိုနှစ်ခုတပြိုင်နဲ့မလိုအောင်တဲ့ကျန်တယ်ဆိုတော့တက်မယ်မဟာဝိဇ္ဇာတက်မရဘူးတစ်ခုပဲလိုအောင်ဆိုတော့အဲ့မှာကျွန်တော်ဟာပောက်ကွယ်ဘာလဲဆိုလေအဲ့ဒီဆယ်တန်းပေါင်းပဲနဲ့ကျန်တဲ့ကြောင့်ပိတ်တဲ့လူတွေလည်းကျွန်တော်ကသိ။နောက်ပြီးတော့တပြိုင်နဲ့တပြိုင်နဲ့ processing တစ်ခုလုပ်နေတဲ့ဆံမလည်းကျွန်တော်ကသိ။ဒါပေမဲ့ကျွန်တော်ကြတော့မပေးဘူး။တော်ခံစားရတယ်။ငါကမျက်မမြင်မှုလို့လားဆိုတော့ပါဖြစ်သွားတာပေါ့လေ။အဲ့လိုဖြစ်သွားပြီးတော့အဲ့ဒီအချိန်မှာဒီလိုစိတ်ကရာကိုကျန်တော့ရမ်းတကြအဲ့လိုဖြစ်နေချိန်မှာဖြစ်ကျင်တော့ကြီးစားလဲကွဲလိုက်သေးတယ်အဲ့တော့အဲ့တော့ဒီကုန်ပေါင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 ်ပြီးတော့မှဒုက္ခရဲမှစိတ်ပြေဝမ်းလဲလေအထွက်လာတယ်
။ဒါမလို့မိတ်ဆွေချစ်သူများဆောက်ခါသွားလဲတင်းတဲ့ယေရှုသူရှိမြေအေကံဖျားသခင်ကြောင့်လည်းရှိပြီလို့မရှိဟာအဲ့တော့တတော်ကြီးကိုလည်းကလူကဘယ်လိုဖြစ်လဲမသိဘူးကပြောတာအဲ့နဲ့ဒီချင်းလေးထွက်လာတော့ဒီချင်းလေးကိုပဲဆုံရေးဆိုကိုကိုဖြည်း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 နဲ့သွားနေတာသူများလည်းခွာရမရမသိဘူးကျွန်တော်ကြောက်ကြော်ရကျွန်တော်ကလေဆရာသမီးကဆုံလဲဆိုကျွန်တော်ကဟိုဒီတလုံးမှာတရားဟောနေပြတော့ဆုံဖို့မပြောင်းဒီကလေးကပြတ်သမီးလေးဒါလေးခေါ်ပြီးဆုံခိုင်းမယ်လေသူတို့လာဆုံပြီးပါလားဟိုနေ့အဲ့နဲ့ဒါဒီတချင်းဒီချင်းကံကိုဆုံရင်းတဲ့အလိုပဲကျွန်တော်တက်တည်ခံတော့အဲ့မှာကျွန်တော်တက်ကသူကပမောခကျွန်တော်ဆရာသူကဒီတော့သူ trustee လုပ်နေတဲ့ကျန်းသာကြောင်းတက်မလားဆိုတော့ဟာဒါကလည်းကျွန်တော်ကမလုပ်ပြီလဲဆိုတော့အိမ်တိုင်ရရောက်အကြောင်းကလာခေါ်တယ်အဲ့တော့နောက်ပြီးဆိုကြတော့ပထမတက်ချင်တဲ့ကျောင်းတော့ဘုံတခြားကျောင်းတခြားဒီ MICD ပါကျန်းသာကျောင်းတက်ခွင့်ရပါတယ်လို့တမီးတို့ဟောဆုံးပြပါသောဘောကဲတော့မိုက်တက်တော့အခုလက်ကြောက်တော့လာသူတို့တခါလည်းမိတ်ဆက်ရရင်ဒီမောင်တာဘူးလေဒီသမီးကဘွေးရပြီပါဘီနောက်ပြောင်းကတန့်တင်ဦးလဲလာသူကတော့ပြတဲ့တဲ့သားလေးအော်ဘယ်တော့လူကောင်းတော့တော်ကြီးတယ်ဒါပေမဲ့ fight grade ပဲရှိတယ် grade ဘုရားမျိုးဆက်ဘွေးရပြီပါဘီနောက်တစ်ခုကသူကဟိုနိုင်ငံသားတွေမကြကနသွားပြီးတော့ပြိုင်ပွဲဝင်နေတယ်စစ်တူရင်ချန်ပီယံဖြစ်ပါလေ။အခုကိပတ်ဒီမဲ့ဒါလည်းပဲဘွေးရပြပါပြီလို့
ကျွန်တော်ကကျမ်းစာကြောင်းတက်သွားပြီ။ကျွန်တော်တက်သွားပြီးတော့အဲ့ဒါကျွန်တော်ကကျမ်းစာကြောင်းတက်သွားပြီ။ကျွန်တော်တက်သွားပြီးတော့အဲ့ဒါကုနာတော်ကမြင်းမြေလုံခဲကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ဒီယုံကြည်သူဖြစ်ကြတဲ့ကဖခင်ကြောင့်နေတက်အဲ့ဒီ နာဇရက်ကျေညာစတန်းအဲ့နာဇရက်ကျေညာစတန်းမှာနံပါတ်၄ခုမြောက်ကျေညာစတန်းက recovering of sight to the blind အဲ့ဒါပါလာတာ recovering sight to the blind ဆိုတဲ့ခါကျတော့အဲ့ဒီမှာကျွန်တော်ပြန်ပြီးတော့ဘုရားသခင်ကဒီဥစ္စာကငါဘုရားနှစ်သက်တဲ့လို့ ဒီလောကကြွလာတာလို့ကြွလာတော့ပြောတဲ့ခါကျတော့ကျွန်တော်ကဘာလို့မလုပ်ဆရာရှိတော့လဲဖျားခိုင်းတဲ့တိုင်းလောက်တော့ပဲဆိုပြီးတော့မှအဲ့ဒါလုတ်ဆောင်တဲ့ခါကျတော့1900နဲ့ခုစက်ကဒီဩဂတ်စ၄ရက်နေ့မှာမကမောက်တီထောင်လိုက်တာမကမတီထောင်အဲ့တော့အဲ့ဒီ၄ရက်နေ့မကမတီထောင်နေနေ နောက်ပြီးတော့ဟိုပမာပြီကိုမြင်းမြင်းကြောင်စတီထောင်တာလဲဩဂုလ၄ရက်ဆိုအဲ့ရက်၂ရက်ကိုအထူးပြုပြီးတော့ဒီဩဂုစ၄ရက်နဲ့ညီတဲ့ဒီနောက်ပြီးတော့ပထမကဖတ်စ် week ဆိုလို့ရှင်လဲအတင်းတော်ရဲ့ပွဲတော်တိုက်လို့second week ကိုယူပြီးတော့blind sunday ရဲ့လို့ဒါတီထွင်ဖန်ပြီးခဲ့တာဖြစ်ပါတယ်အခုကတော့ ငယ်ချောပြည်တွင်းပေါ်အတင်းတော်တော်များများကလက်ခံပြီးတော့ဆောင်ရွက်ပြတာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်မြန်မြန်သာသာကဆက်ပြီးတော့ရှင်းတန်ခဲ့တာဖြစ်ပါတယ်။အခုကဟိုးကျွေးကြော်ခဲ့တဲ့ကိစ္စကလည်းပဲဒီကဘွယ်လေရကျန်တဲ့တောင်းကလည်းတက်ခါကြတော့ကဒီမြန်မြန်လုံခဲကိုလှုပ်ဆောင်ဖို့အတွက်ကိုအခွင့်အရေးနဲ့လှုပ်ဖို့အတွက်ကိုနီးလန်းတွေပေါ်လာတယ်။ တပည့်မြန်မြန်အဲ့ဒီသာသနာကိုဖွဲ့တဲ့ခါမှာမြန်မြန်14ယောက်ကငွေ14ချက်တင်စားတယ်။
ဝိစလီကြမ်းတရားဟုအတင်းသား14ဦးဆိုတော့တယောက်တစ်ချက်လုံးပဲဒီလိုပုံမထဲနိုင်ဘူး14ချက်နဲ့စအဲ့14ချက်နဲ့စတဲ့မခမမအခုခါမှာတော့ကျွန်တော်အလုံးသိတာကြားရတဲ့အတိုင်းပဲနည်းနည်းလုပ်ဝင်ရအရန်ကိုကြီးမားပြည့်ပြတ်ပါဒါဆိုရင်ဘာလို့ဒီလိုအခြေအနေမျိုးရောက်လာလဲလို့မေးရင်ဆုတောင်းခြင်းဆုတောင်းခြင်းလည်းပဲဆုတောင်းခြင်းလည်းပဲဒါပေမဲ့ဩလူတိုင်းဆုတောင်းတာပဲဆုတိုင်းတိုင်းရလို့လားရတာရှိတယ်ခုနကလေပရိသတ်ဝင်ဆိုတော့တမီးတောင်ပြောတယ်ယုံကြည်ခြင်းပါလဲချီးမွားယုံကြည်ခြင်းပါပြီးတော့ဝပြုတ်အဲ့တော့အခုဒီမှာယုံကြည်ခြင်းပါလဲဆုတောင်းယုံကြည်ခြင်းပါလဲဆုတောင်းရင်ရကိုရတယ်ရကိုရတယ်အဲ့တော့ down shop down shop ဒီမခမဟာရက်တည်နေတာဒီဒီစရလည်းမြန်မြန်ဆလျောက်ဘာမှတည်းမြန်မြန်ဆလျောက်ငွေဆလင်းချက်နဲ့ကောင်းဆောင်တဲ့ကျွန်တော်ကလည်းဘာမှမဟုတ်ဘူးဒီလိုတမန်လူတယောက်အဲ့ဒီလူကနေပြီးတော့ဒီအလုတ်ကြီးကိုလုတ်တယ်ဆိုတာဖယားမသာတက်တက်ပဲကျွန်တော်ကဘာလဲဆိုရင်တခုဆိုရင်ဆုတောင်းတခုဆိုဆုတောင်းယုံကြည်ခြင်းပါလဲဆုတောင်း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 ပြီးတော့ပွားတဲ့ခါကျဒီနေ့ကျွန်တော်ဝေခါဖို့အကြောင်းကအဲ့ဒီမကမရဲ့တမိုင်းဆုံးအောင်ကြည့်ရလေဘာကမှတမိုင်းလို့ပြောလို့ရတယ်။ဟောတော့အခုနှစ်ပေါင်း48နှစ်ပြီးခဲ့တဲ့၄ရက်နေဩဂတ်လ၄ရက်နေ့ပြည့်တယ်။ဆုံးအောင်ကြည့်ရတမိုင်းလို့48နှစ်တိုင်အောင်ခုရောက်ခဲ့ပြီ။အဲရောက်ခဲ့တဲ့အခါမှာဖွင့်ပြိုးတွေ့တဲ့လှားလေးအားလုံးကဆုံးအောင်ကြည့်ပဲ။ဒါပေမဲ့အဲဆုံးအောင်ခြင်းတဲ့ကအကြောင်းအရာကိုဒီမှာဝေဟောဖို့ဆိုပြင်လာတာ။ဒါပေမဲ့ဆရာသမီးရဲ့တော့ပျောက်ပြလိုက်တော့ကျွန်တော်ကนี่ดำပြောတာလေကိုဟောသလုံးจ๋าวะดิအဲ့တော့ဒါကတော့သူအချက်သုံးချက်ကိုပြောရအောင်ပါလShine on the Kenya, don't know what you're shooting.
ရှိရာအတန်းကြီးရှိရာမြစ်တမြစ်ရှိသေးသည်မြစ်စီးစင်းသေးသည်မြင်ဆုံးသောဘုရားသခင်အခြင်းဝတ်တော်မူရာအမြရှိုင်းသောလောကအိမ်မှာအတန်းရှိသောကင်းနီယာအတော်လုံးချစ်မရှိရာအတန်းကြီးရှိရာနံပါတ်1မှာကယုံကြည်ခြင်းပါလေဒါရှေ့ကသက္ကချီမှာတော်တော်များပါပါတော့ယုံကြည်ခြင်းပါလေဆုတောင်းခြင်းတမ္ပါကျမ်းစာမှာတော့ဖြစ်ရင်တမှုတုကကောဖီလာပြောသူ့ရဲ့ငယ်သားခြေလက်တွေသေးနေတာကိုပျောက်ကင်းဖို့အတွက်ကိုရောအခုကြီးတောင်းတဲ့အခါမှာကိုရောအလိုက်မယ်ဆိုတဲ့အခါ तू ကကျွန်တော်အိမ်အမူရောကိုရောဝင်ဖို့အတွက်ကျွန်တော်မထိုက်ဘူးဆိုပြီးတော့ကိုတော့အမိတ်ရှိကျွန်တော်ငယ်သားပြောင်းမယ်ဒီတော့ကိုတော့သူယုံကြည်ခြင်းကိုအံ့ဩပြီးတော့ကသင်ယုံကြည်သည်နဲ့ညီသင်တိုင်းဖြစ်စေအဲ့ဒီခါကျတော့သူလက်ချေတဲ့ငယ်သားပဂရိအဖြစ်ပြန်လဲကျမ်းမှတ်သွားတယ်ယုံကြည်ခြင်းပါလေဆုတောင်းတာအဲ့ဘာလို့မရကြလဲမရကြလို့မေးရင်ယုံကြည်ခြင်းမပါလို့ပေါ့အဲ့ဒါကျွန်တော်ကိုယ့်ကိုပြန်ဆန်းစစ်ရပါဘူးဘယ်သူမှပြောရမို့ဘူးကျမ်းစာဒီတိုင်းသင်တယ်ကိုရိုးတော်မို့သခင်ယေရှုကိုယ်တိုင်ပြောတာအဲ့တော့ကျွန်တော်ယုံကြည်ရင်ပါလေကျွန်တော်ရဲ့ဘဝပြတ်တာကြီးကျွန်တော်တာသတ်လုပ်ငန်းလေးကျွန်တော်အသင်းတော်ပါစာကုန်လုံးဟာရီယာယုံကြည်ရင်ပါပြီဆုတောင်းရင်ရတယ်ကဲနမလေးကြတော့ပဒနာပြုပြီပဒနာပြုတယ်ဆိုတာဒါလူတိုင်းသိပါတယ်ဒါလည်းဆုတောင်းတာပဒနာပြုတပည့်တော်ကိုခွဲလိုက်လို့ရှိရင်ပရမတ်တစ်ခုကသူတစ်ပါးအတွက်အများအတွက်တောင်းတာဒုတိယတော့မရတဲ့ဒီဆုတောင်းတာအဲ့ဒါမှပဒနာပြုတာပဲရှင်ဒီတော့ဒီမှာတော့ကျွန်တော်စာပြတ်ထဲမှာပေးထားတယ်ဟိုအသေးသေးမပြောတော့ရှောလမုန်ကြီးကမိမတော်ယူတာတော့ဘုရင်ရာသီဉ္ဇဒုစရခိုင်း6ထဲမှာပါတယ်14ကနေ41ပါကြည့်လို့ရှင်ခန်းကြီး6ငယ်14ကနေ41ရှိတွေ့သူကမိမတော်ကြီးဆောက်ဖို့စကတ်တဲ့ခါမှာ Now ဣသေလာရဲ့အတွက်ကိုတောင်းပေးရဲ့တို့အခက်အခဲဒုက္ခတွေရောက်လာပြီဆိုရင်ဒီအိမ်တော်ကိုလာပါဆူတောင်းတဲ့ခါမှာပေးပါဆိုတာပေါ့ချုပ်တယ်ဘာရှိကြီးပဲအဲ့ဒါကိုဘုရားကုတ်လုပ်တယ်ဆိုတော့ယောရှေဖက်မင်းကြီးလက်ထက်မှာဒါရောက်တဲ့ယောက်ခိုင်း20ယောက်ပါပြီ तू ကဘလို့အချိန်မှဖြစ်တယ်ဆိုရင်ယူဒာပြည်ကိုတတ်ကြီးလေးတက်ကလာတိုက်တော့မယ်မောဘရဲ့အမုံရဲ့အေဒုံရဲ့နိုင်ငံသုံးတက်ကတတ်ကြီးကလာတော့မယ်ဆိုတော့ယောရှေဖမင်းကြောက်အရန်ကြောက်အဲကြောက်တဲ့အခါမှာသူကမိမတော်ကျူသွားတယ်လူလူပိတ်တယ်လဲပါတယ်ပြီးတဲ့အခါမှာအဲ့ဒီရှောလုံးမင်းကြီးတောင်းခဲ့တဲ့ဆုတောင်းကြောက်ပြန်ကုတ်လုပ်ပြီးတော့မှသူကနေပြီးတော့မှဆုတောင်းတယ်အဲဆုတောင်းပြီးတဲ့အခါမှာဒါပြောဖက်အပြင်သူ့ကိုဘုရားပေါ်ပြပြီးတော့ကဒီအလုံးရင်းရင်းရှိဟိုသွားဒါပေမဲ့ယုံမောင်းချင်းပွားမင်းတော့သွားချင်းပွားမင်းတော့သွားဒီနေ့ဒီမှာသားရီတပီးနေချင်းမွန်ကြတာဒီမှာကျန်းသာတော့တေချာပြောရတာဆလာနစနေငယ်သုံးပါဣသေရတို့ဤချင်းမွန်ရလက်ဖရာသည်ဒီကျိန်ဝတ်တော်မူရဲ့တို့ရသည်တန့်ရှင်းသောရင်ဒီဒ
ီခမ်းမကြီးတစ်ခုလုံးကဘာဖြစ်နေလဲတန့်ရှင်းနေတယ်နော်ဘာဖြစ်လဲခုနကချီးမွမ်းတဲ့အခါမှာဘုရားရှင်ကိုတော်တိုင်ကျွန်တော်အလင်းမှာလည်းချိန်ဝင်တယ်ကျွန်တော်ချိန်ဝင်တယ်အဲ့တော့ဒါဒီတော့ခါကြတော့ခုနအဖြေရပါပြီရောရှိမမီးကြီးအမစီရတောင်သွားတယ်တိုက်ဖို့သွားတယ်ဒါပေမဲ့ဒီမှာတော့လူကြီးတော့ပြီပဲလူငယ်တော့မပြော The longest day ဆိုတဲ့ရုပ်ရှင်အရှင်ကြီးပဲเนาะအဲ့ကားရိုက်တဲ့ခါကျတော့ Normandy ကမ်းခြေဒီဒေးပေါ့တိုက်တဲ့ခါကျတော့သူကရှိကဟိုတီးဟိုင်းမွိုင်းဟိုပလူတွေပလက်ပိုင်လုံးနဲ့ဟိုလေမုန်ကြီးရိုက်တဲ့ခါရှိရအဲ့တော့ကျွန်တော်ကလူငယ်လေးရှိတဲ့ခရီးရလည်းမဟုတ်သေးဘူးဒါမလဲဘယ်နဲ့စစ်တိုက်တာရှေ့ကဒီဝိုင်းလွတ်တယ်လို့နောက်တော့မှအပေါ်ယောရှမမင်းကြီးလောက်တာကိုလောက်တာကျောင်းသားတဲ့အတိုင်းလောက်တာခါနဲ့ရှေ့ကကွာရခါနဲ့ဖွဲ့ရှေ့ကနေသွားပြီးတော့တချင်းစုံစားပြုတ်တဲ့အချိန်ပါပဲဟိုမှာညာသူတွေကအချင်းချင်းတိုက်ပြီးတော့အကုန်လုံးတပ်သုံးတပ်လုံးပြုတ်တယ်တော့မချတော့ဒီကလေးလဲကျွန်တော်တို့ဒီချီမွန်းကိုယ်ဝယ်တဲ့အချိန်ပါရှင်မောင်ကိုယ်ဝယ်တဲ့အချိန်ပါရန်သူကတပ်လုံးပြုတ်နိုင်တယ်နော်ဒီကတားရတဲ့ပြည်ရှင်မောင်ကိုယ်ဝယ်လို့တကယ်မပါဘူးပါအော်အော်ဆရာကြီးဖြစ်မှာခိထားကျွန်တော်လို့ပို့လို့တော့ဝင်စစ်တိုက်ဖို့မဟုတ်ချီမောင်းဖွယ်လို့တာယောရှုကလုံးဝစစ်တိုက်ပါဘူးပြန်တစ်စင်းလည်းမပြစ်ပါဘူးဒါပေမဲ့စစ်တပ်ဒီ၃တပ်ကပြုတ်ပြုတ်ပြုတ်ပြီးတော့ပစ္စည်းတွေကုန်ရအဲ့တော့ပြောချင်တာကတော့ဂုံးချင်းပါပထနာပြုတ်တာပထနာပြုတ်တာဒါသူတစ်ပါးအတွက်အများအတွက်ကဲနောက်တစ်ခါဘာလဲဆိုဆူတောင်းတဲ့ခါမှာတဲ့မရမချင်းတောင်းရမယ်အဲ့ဒါကိုတကယ်ကျွတ်အုံသင်ခဲ့တယ်မြို့တမီမှာမစိုးမတယောက်ရှိတယ်အဲ့မြို့တရားသူကြီးကဘုရားကိုမကြောက်လူကိုအာမနာတဲ့သူသူနဲ့မှသွားကြတော့ကြဒါနဲ့မစိုးမရပါလို့ဆိုအဲ့ဒါကိုခါလဲခဏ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 ခါလဲတော့ပြီးတော့ဒါနဲ့ပြုတ်ဥစားတဲ့အခါပြောတဲ့အခါကျတော့ကြာတော့ငါကဘုရားလည်းမကြောက်ဘူးလူလည်းအမှန်တရားလူဖြစ်ပေမဲ့ဒီမိုးဆိုးမရငါချစ်သူချင်းလာတော့ငါတော့အနောက်ချက်ဖြစ်တယ်ဆိုတော့သူ့ကိုလှုပ်ပေးလိုက်တယ်လှုပ်ပေးတယ်သူအမှုအောင်သွားတယ်ဒီလိုပဲနဲ့မြို့တမြို့မှာလူတယောက်ကအဲ့လေလာတယ်ကျွေးပြမုန်းမရှိလို့အိမ်ပြကလူမတော်ချီးတယ်မုန်းသူလုံးလောက်ချီးပါဟိုကမပေးနိုင်ဘူးကပါညလည်းညင်းတက်ပြီးတကားလည်းပိတိုင်ကကလေးနဲ့တူတူမဟုတ်ဘူးမရမချင်းတောင်းတဲ့အခါကျတော့နောက်မဆိုရင်ပါထုတ်ပြီးတော့ပြရတယ်တဲ့ဟာလေလုယအဲ့တော့ကျွန်တော်တို့လူတွေလေတော်တော်များများစွတောင်းတယ်တောင်းတယ်တောင်းတယ်တလနလတလစ်တောင်းတဲ့လူရှိလားမသိဘူးတလစ်လောက်ကြာရင်ဟာသူတော့ရလည်းပြောကံမထူပါကွာငါဘာနဲ့ပတ်သက်ထုတ်တော့ဝဲတော့မကွာဒီစီဝဲတော့မယ်မရအောင်ကြောက်လို့တခါလေတင်းတော့လေဘာနဲ့မငွေအပြိုင်းပထတာအကြောင်းရှိတယ်နော်ဖះမပေးတာပြောတာဘာနဲ့မငွေအပြိုင်းအဲ့လိုလုံးပါဆိုးလို့အဲ့တင်းမလုံးဘူးစပေးကြတင်းဘန်ဆောင်ကြည့်ရတက်လာမယ်တင်းအဲ့လိုမျိုးစိတ်ကတခုဆိုရင်တောင်းစိတ်မရှိဘူးခါလဲအော်ငါဘာကဝယ်လိုက်မယ်ဆိုရင်အဲ့တင်ပန်သားကိုဘုရားကအပြိုင်းပြတဲ့ဘုရားအကြောင်းပြည့်ကြောင့်လို့သင်ကဇွဲနဲ့မရမချဲစွတောင်းရမယ်ကဲဒီသမီးဆိုပါဦးကျော်လေးNeed it comes on me
ကျွန်တော်ပြောရဲဇွဲနဲ့တောင်းပါမယ်ဆိုတာလေကျွန်တော်ဘုရားရှိခိုးကြောင်းတကြောင်ရဖို့တဲ့ကိုနှစ်တည်းကျွန်တော်ဆုတောင်းပါတယ်ဘုရားကျောင်းအဲ့ဒါကိုဘုရားကျောင်းကြီးကိုလိုချင်တယ်ဆိုပြီးတော့ဆုတောင်းဆုတောင်းဆုတောင်းကျွန်တော်ပြွတ်မိတယ်အပါတောင်းအောင်ပါလားဆရာကြီးတောင်းအောင်ပါလားဟဲ့ငါတို့မရသေးဘူးတောင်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 း ကိုနေပြေကံဒီလောက်ကြတော့ဖះเจ้าကိုပနဲ့ရိုက်လို့ရအဲ့လောက်ကြာကြာတောင်းလို့လားမသိဘူးလူထောင်းမှားလောက်ဆက်နေဖះเจ้าကျွန်တော်ဆောက်တာ၃လကျော်ကျော်ပဲကြာပြီးသွားတယ်အဲ့ကျွန်တော်မေးတယ်ဒီဇိုင်းကဘယ်လဲဒီဇိုင်းကရန်ဆောက်တာပဲလို့ ဘလတ်ဝါပရန်ဒီလိုလိုပဲကဆောက်ဆောက်ဆိုတော့အဲ့ဒါကိုးနှစ်နဲ့16ရက်မှာကျွန်တော်စကတ်လို့ရတယ်ဒီလိုပဲမြကြီးတိုင်းမှာဒီကျောင်းဆောင်တက်တစ်ခုဆောက်ဖို့အတွက်လဲကျွန်တော်ဆုတောင်းတာ73ကြာတယ်မရမဖြစ်ကျွန်တော်တောင်းတာနောက်ပြီးသူကြလေအဲ့ဒီကျောင်းဆောင်တက်ကိုကျွန်တော်ဖောင်ဒေးရှင်းယုံကြည်ခြင်းနဲ့ချထားတာဖောင်ဒေးရှင်းကြည့်ပြီးတော့ဗတ်သူကဆောက်ပေးတယ်တဲ့ဘလောက် ဘလောက်ကြမလဲဖောင်ဒေးရှင်းပြီးတော့ကျွန်တော်ပေါ့1800ရကြမယ်လို့ဟာ3800ပဲလုံးတယ်တဲ့2000ဘီဦးတဲ့အဲ့တော့အဲ့2000ကလဲဝေလဲလိုက်တော့2000ပြန်ဖြစ်နေပြန်ရောအဲ့တော့ဒီနေ့ကျွန်တော်ဒီကိုလာမယ်ဆိုစိတ်ထဲမှာလေ ကျွန်တော်ဟိုမနေ့တော့တနင်္ဂနွေနေ့ကျွန်တော်ဖတ်တယ်ဖာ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 ဟိုရောက်ရင်ကျွန်တော်လှုပ်ကဖွင့်ဟာပြောပြအောင်ပြောမယ်လို့တခုဒီကျမ်းဘုရားကျောင်းတစ်ပတ်သက်ပြီးတော့အဲ့တော့ဟာလေလုယာဆန်တာဟာမကြပါဘူးလူငါးတောင်ဆောက်တဲ့ဘုရားကျောင်းရမှာကျွန်တော်အဲ့လိုပဲယုံကြည်ပြီးတော့ ကောင်းကြီးပေးခဲ့ပါတယ်။နောက်မေဆုံးနံပါတ်3မှာတော့ဒါကိုကြမ်းညွှန်နေပေးတာလေပြန်ဖတ်ပါကျွန်တော်အများကြီးမပြောတော့အဲ့မှာတောင်းရင်ရမယ်ဆိုရင်ပြောတာတောင်းလျှောက်နောက်မေဆုံးကြီးကကျွန်တော်ကျမ်းမိုက်အများကြီးပေးတာပါရှင်ကခန်းကြီးဆက်ကအငယ်ခွနဲ့သူကတင်တို့ဒီငါတိုက်တီးပဲငါစကားဒီ တင်တို့သည်တောင်းကျင်သမ्याကိုတောင်း၍ရကြလိမ့်မည်တင်တို့သည်တောင်းကျင်သမ्याကိုတောင်းပြီးတော့ငါကအချို့ပေးမယ်မပြောဘူးငါတောင်းကျင်တောင်းက၈၀ခန်းလုံးပေးမယ်မပြောဘူးတင်တို့တောင်းကျင်သမ्याကိုတောင်း၍ရကြလိမ့်မည်အဲ့တော့ကျွန်တော်တို့ ကျွန်တော်ကငယ်ပြူပို့ပြီပဲကျွန်တော်အခုလာမယ့်စက်တင်ဘာ2ရက်ဆိုရင်ကျွန်တော်ရေဘောနဂင်တက်တန်က250ပြည့်ပဲအဲစက်တင်ဘာ2ရက်နေ့မှာကျွန်တော်ဘုရားကျောင်းမှာနည်းနည်း10နာရီပါဘုရားရှိခိုးမယ်
ဲ့တော့အဲ့တော့ဒါကျွန်တော်တို့ရုပ်ထုတော့ပြောကြလို့အကြည့်လို့ဟိုတကယ်ပြောပြောနေမိမိပါတယ်ပြောကြတာများအဲ့တော့ကအဲ့ဒီမှာဒီဒီဒီဘောနဂန်ဖြစ်တာဘောနဂန်ဖြစ်တဲ့ကားလေအဲ့တော့ဒီလိုကျမ်းစာမှာပြောရတာသင်တို့ဒီအလိုက်ဒီရဲ့သင်တို့ဒီအလိုက်ဒီစပါလေခရစ်တော်ကိုယုံတာလေခရစ်တော်လုံးဝတော့ယုံတာလေနော်စိတ်တလုံးလုံးပါယုံတာလေခေါင်းနဲ့မဟုတ်ဘူးစိတ်နဲ့မှလက်ခံလိုက်တာလက်ခံလိုက်เนาะအဲ့တော့အဲ့ဒါကလက်ခံလိုက်တဲ့အခါကျတော့ဒါတင်းပင်ကလိုက်ပြီဒါမှမဟုတ်ကျမ်းစာမှာကိုရိန္သုမပါတော့ခိုင်းသုံးတော့ပါခရစ်တော်ဒီဥတော်ကြောက်အဲ့ပုံမှာကျွန်တော်ရက်လိုက်တာခရစ်တော်ဒီဥတော်ကြောက်ပါတော့အောင်မှရှိတယ်ဒီကြောက်ပုံမှာမှရက်ပြီးတော့ကအဲ့ပုံမှာကျွန်တော်လည်းမလုပ်သောชวยรงเวรโจกกองโนอาโหเรเมตโกกอยูติธารุทัดติสอดดาโออะรอคริตตอดิยูซอจอกอะราตินโนดิงาไรดิยตะเกงครุโนมาตีดาปิโนมาดุริยานาสกาดิตินโนไนตีลีเยติมาโนตองเจนตะเมียวตองยะเมซอราโนจานโหโชชูပြောจาเรเฮ้เมโนสุตองดาလိုချင်တာမရဘူးတော့လိုအပ်တာမရဘူးလို့ပြောတယ်လိုချင်တာမရဘူးလိုအပ်တာမရဘူးလို့ပြောတယ်အဲ့လိုတသေးမပတ်ထားပါနဲ့ကျော်ဒီဒီပြောပြချင်တာဒီဒီတော့ကပတ်တော့ကျွန်တော်ပြောနေတယ်သင်တို့ဒီတောင်းချင်တဲ့တောင်းရကြလိမ့်မယ်လိုအပ်တာလည်းမပြောလိုချင်တာလည်းပြောရခိုင်တို့ဘလောက်လို့မပြောဘူးအဲ့တော့ဒါပေမဲ့သင်လောက်ရမှာကခရစ်တော်တိုင်းတည်ရမယ်ပြီးရင်ခရစ်တော်စကားသင်တိုင်းတည်ရမယ်အခုရဲစကားသင်နိုင်တီးဖို့ဆိုရင်ပထမဆုံးသင်ကျမ်းစာဖတ်မှာပေါ့ဒါမှတီးပါလေကျမ်းစာဖတ်ပြီးစင်ကျင်နှလုံးသွင်းပြီးလိုက်လျှောက်အဲ့ဒါသူ့ရှိမှာတီးတာပဲအဲ့မှာတီးတာပဲဒီမှာတော့အပေါ်စုရသေးတယ်တော့ဘာသိလားအဲ့ဒီလိုမျိုးစကားတော်နားထောင်ပြီးတော့စင်ကျင်နှလုံးသွင်းပြီးတော့ခရလိုက်လျှောက်လိုက်ပြီဆိုရင်သင်သိနေတဲ့တမာကျန်းစာကဘာဖြစ်သွားလဲလုတ်ကပတ်တော်ဖြစ်သွားတယ်ရိပါလုတ်ကပတ်တော်ဖြစ်သွားတယ်အဲ့တော့ချို့ဒီလုတ်ကြတယ်မလားဟိုအနာယောဂတွေကျန်းစာဥကျထုတာဘုံဘုံဘုံတဲ့အဲ့ကျန်းစာဥကျဒီကျန်းစာအသက်မရှင်လားကျန်းစာလေအေးအဲ့ဒီကျန်းစာလုတ်ကပတ်တော်ဖြစ်သွားတဲ့အသက်ရှင်ပြီအဲ့တော့စတောကြီးကမာတော့ယုံကြည်ခြင်းပါပထနာပြုပြီးတော့သူတို့ဆုတောင်းတင်ပြန်ရဖို့အချုပ်ကနောက်ပဲဆုံးပါခရစ်တော်နိုင်တီးခရစ်တော်စကားပြောနိုင်တီးစကားနာထောင်ရမယ်အားလုံးပြန်တယ်အသက်တပါကောင်းကြီးပေးပါမယ်